Alamai mingla washi, Mlika Mori story gani, Pianabiro, Josulaya Wari. Jakaronga, Ranilu Kore, Muda de Yaha. May Mapsa Dulila, the Miji Dina, the Mina Rina Rone to do Nitai Mari. Rani ha, Zide ma, Gozo Zaini Puinta, be, Sana in Tanga Nesin, Dene Nitai Mari. Dabi, Rani ga Yago Mamari do de Yaba. Do Eshima Lada Sari Poti, we go to Rai Mount Holy Shibari. အရင်ကိုကျန်တဲ့စကားတွေကိုသုံးပြီးတော့ပေါ့ဟေးဖိုးကြီးဒီမှာဘာလာလုပ်နေတာလဲတော်တော်နမိတ်မရှိနမမရှိသွားစမ်းပါဗျာလူလေးရဲ့အဖိုးကိုကျေးဇူးပြုပြီးတော့ပတ်စံလေးနည်းနည်းလောက်ပေးပါလားကွယ်အဖိုးဘာမှမစားတာတပတ်လောက်ရှိနေလို့ပါဘာမှလာညမနေနဲ့ခမည်းတော်တကယ်တပတ်လောက်အစာမစားရရေမတောင်းရဆိုရင်ခမည်းသေးမှာပေါ့အဲ့ဒီလိုပြောပြီးရာနီတယောက်အိမ်တဲကိုဝင်လာခဲ့တယ်ပြီးတော့သူ့ဇနီးကိ
ရှိဘူး။ ఓ ရှင်ကလေသူ့ဘသက်သူနေတာပဲနေပါစီပေါ့ကျမတို့ကိုနှောက်ရှက်နေတာမှမဟုတ်တာမင်းကွာပြောရတာတော်တော်လက်ပေါက်ကပ်ပါလားဒါတွေကိုမကြိုက်တာမင်းသိရသားနဲ့ကွာအင်းမအင်းမဟုတ်ပါပြီကျမနောက်ဆိုလို့ရှိရင်တတိထားလိုက်ပါမယ်တနည်းလောက်နေတော့ရာနီရဲ့ဆိုင်ကအယောင်အတော်တော်လေးကိုနည်းလာခဲ့ပါတယ်အိမ်မှာလဲတမီလေးနှစ်ယောက်ကကျောင်းအစာအုပ်တွေကျောင်းဝတ်စုံတွေအတွက်လီလာစီကနေပစ်စစ်တောင်းကြပါပြီလီလာကသူ့ယောက်ျားရာနီကိုပြောတယ်ယောက်ျားရေတမီတွေကကျောင်းစီအတွက်ပစ်စစ်လုံးနေပြီတဲ့အဲ့ဒါရှင့်ကိုတောင်းပေးစမ်းမာလို့ပြောလို့ဟုတ်လားကိုရုဆိုင်လဲရောင်းအတာအနှဲနေတာဒါဆိုကျမတို့ဘယ်လိုလုပ်ကြမလဲနေပါကွာကိုစီစဉ်ပါမယ်ဟုတ်ပြီလားအိမ်မှာအိမ်မှာဟုတ်ပါပြီအဲ့ဒီနောက်ရာနီကသူ့ကုံစုံဆိုင်ကတဝက်လောက်ကိုအပြင်ရောင်းထုတ်လိုက်ပြီးယူပြီးနှစ်သိန်းကိုအိမ်ယူလာခဲ့တယ်။ပြီးတော့သူ့ရဲ့မိန်းမကိုပြောတယ်။ယောဒီမှာမင်းသမီးတွေအတွက်လိုအပ်တာတွေဝယ်ပေးလိုက်။ဟဲယူပြီးနှစ်သိန်းတောင်ရှင်ဘလို့လုပ်ပြီးတော့ဒီငွေတွေယူလာခဲ့တာလေ။အဲ့ဒီနောက်ရာနီကတဖြည်းဖြည်းစဉ်ညစ်တာကြောင့်အရက်ကိုအလွန်ကျွန်းတောက်လာခဲ့ပြီးတော့အရက်သမားကြီးလုံးလုံးဖြစ်လာခဲ့ပါတယ်။လီလာဟာသူ့ယောက်ျားကိုလက်မရောက်ကဲတင်ပေးဖို့အတွက်သူရဲ့အိမ်မှာရှိတဲ့အရှိခရစ္စနာရုပ်ထုစီမှာအမြဲတမ်းဆူတောင်းနေခဲ့တယ်။ဒီနေ့တော့လီလာဈေးဝယ်ထွက်လာခဲ့ပြီးတော့အတီတယောက်နဲ့တွေ့ခဲ့ပါတယ်။ဟေးလီလာမတွေ့ရကြပြီနော်။ဟေးအမပြီမလား။ဘလို့လောက်ပြီးတော့ဒီရွက်ကိုထည့်ရောက်နေရတာလဲ။ဒိုးကဒီကိုအသိရှိလို့လာတာ။ရှင်ကရောဒီမှာနေနေရလား။ဟုတ်ပါရှင်ကျမလည်းဒီမှာနေတာပါ။ကျမတို့အိမ်ကိုလည်းအလဲလိုက်ဝေခဲ့ပါအောင်နော်။ဟိုးနာလေးကအဆုံးပါကျမတို့နေတာပါ။ဟုတ်ပါပြီရှင်ဟုတ်ပါပြီတန်းနဲ့အဆက်ဆက်အရာရာရောအဆင်ပြေလားရှင်ကအရဲကိုတော်ရယောက်ျားကိုရထားရပါတော့ဒီတော့ရှင်ဘာမှတိတ်ပြီးတော့စိုးရိမ်စရာလုံးမဲမထင်ဘူးဒီလိုပြောတော့လီလာကငိုပါတော့တယ်ဟောလီလာဘာဖြစ်လို့လဲပြောပါဦးကျမရဲ့ယောက်ျားကအရက်သမားလုံးလုံးဖြစ်သွားပြီအဲ့ဒါကြောင့်ကျမတို့မိသားစုတော်တော်လေးကိုဒုက္ခရောက်နေရရှာတာပါအော်စိတ်မပူပါနဲ့လီလာရဲ့ယောက်ျားသားရိဆိုတာစိတ်ညစ်စရာတွေတွေ့လာရင်တခါတလေစိတ်လွတ်သွားတတ်တာပဲလေအခုတို့ရှင်ကိုဖခင်ကြောင့်တခုစီလွတ်လိုက်မယ်အဲဒီကရဲ့အသိကြီးပြောတဲ့အတိုင်းတသွေးမသိလိုက်လွတ်လိုက်နော်ဘာလို့လဲဆိုတော့အဲဒီကအဲ့လိုမျိုးစိတ်လွတ်နေတဲ့သူတွေအတွက်လမ်းမှန်ကိုရအောင်ပို့ပေးတယ်ပြီးတော့အဲ့ဒါကအရှင်ခရစ္စနာရဲ့ကြောင်းလေဟုတ်ကဲ့ပါရှင်ကျမတို့အဲဒီကိုရအောင်သွားလိုက်ပါမယ်ကျေးဇူးပါနော်အဲ့ဒီနောက်လီလာကသူ့ယောက်ျားရာနီကိုခေါ်ပြီးပြီးမလာပြောတဲ့ဖခင်ကြောင့်စီကိုသွားခဲ့တာပေါ့ဖခင်ကြောင့်မှာအရှင်ခရစ္စနာကိုအသေးအချာဝတ်ပြုဆုတောင်းနေပြီးတော့ယသိကြီးတွေကိုကောင်းမွန်တဲ့နေ့လဲစားကောင်းမွန်တဲ့မနက်စာအစာရှိသဖြင့်သုံးဆောင်စေတယ်ပြီးတဲ့နောက်အဲ့ဒီနောက်မှာရှိတဲ့ရွာသူရွာသားတွေမရှိစင်ရဲသားတွေကိုစတူဒီသားတွေကျွေးပါတယ်အဲ့ဒီနောက်ပိုင်းတဖြည်းဖြည်းရာနီတယောက်အချင်းစရိုက်တွေပြောင်းလာပြီးကျင်နာတနာတက်လာတယ်ဒီလိုနဲ့ခြောက်လာလောက်ကြတဲ့အခါမှာရာနီရဲ့စီးပွားရေးတွေပြန်လည်ကောင်းမွန်လာပြီးရာနီကလည်းအထွေထွေကုန်စုံဆိုင်ကြီးဒီဇိုင်းကိုအောင်မြင်စွာဖွင့်လှစ်နိုင်ခဲ့ပါတယ်အခုဆိုရင်သူတို့လင်မယားနေအောင်စလုံးသူတို့ရဲ့သမီးလေးတွေကိုမတောင်းမတမကြောက်မကြဘဝမှာထားနိုင်ပြီပဲဖြစ်ပါတယ်ခြေရတဲ့ပရိသတ်လေးတို့ရေအခုဒီဇလဲလေးကိုတစ်ဆက်ပြပြပေးသွားတဲ့သူကတော့မလေးခါရဲ့စီစဉ်တစ်ဆက်သူဖြူဝဲဖြစ်ပါတယ်ရှင်ပရိသတ်လေးတို့ရေဒီဇာတ်လမ်းလေးကိုသဘောကျနှစ်သက်တယ်ဆိုရင်တော့ဒီဗီဒီယိုလေးကို like လုပ်ပေးပြီး channel လေးကိုလည်း subscribe လုပ်ပေးကြဖို့အတွက်မေတ္တာရက်ခံပေးရစီနော်အားလုံးပဲဒါရင်းလေးလေးကိုပိုင်ဆိုင်ကြပါစေလို့ဖြူကဒီကနေပြီးဆုတောင်းပေးလိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်